there was some misunderstanding on the ground toward MSF mission in Rakhine State recently. Some MSF ye long minor protests. Ida gandri ya na le mu dwe ni da le shi ke ba le. Sit twin ne mya u myo de ma. MSF ko san na pya da le shi ke ba le. Ai lo phi yet twi bo MSF ni ne de khu khu pyo chin da shi ba da la khmyar. Yes, we understand that there is some perception from parts of the community. ချခိုင်ပြည်ဒေသခံတွေကနေစီမထဆရာဝန်များအဖွဲ့ MSF ရဲ့လုပ်ငန်းတွေဟာဗက်လိုက်မှုတွေရှိတယ်ဆိုပြီးထင်မြင်နေတာတွေရှိတယ်ဆိုတာကျွန်တော်တို့နားလည်ထားပါတယ်။အဲ့ဒီလိုထင်မြင်မှုတွေဟာနေစီမထဆရာဝန်များအဖွဲ့အပါအဝင်သက်ဆိုင်သူအားလုံးအတွက်မဖြစ်သင့်တဲ့ကိစ္စပါ။နေစီမထဆရာဝန်များအဖွဲ့ MSF ဟာကျန်းမာရေးအဖွဲ့တစ်ခုသာဖြစ်ပါတယ်။တခြားဘာမှလှုပ်ဆောင်တာမရှိပါဘူး။MSF ဟာမြန်မာနိုင်ငံမှာကျန်းမာရေးစောင့်ရှောက်မှုလိုအပ်နေသူတွေကိုအကူအညီပေးဖို့ရှိနေတာဖြစ်ပါတယ် MSF Holland နဲ့ MSF Switzerland အဖွဲ့တွေကမြန်မာနိုင်ငံမှာဘယ်လိုလုပ်ငန်းတွေလုပ်နေတာပါလဲရခိုင်ပြည်နယ်အပါအဝင်တခြားပြည်နယ်တွေမှာရောဘယ်လိုလုပ်ငန်းဆောင်တာတွေရှိနေပါသလဲခင်ဗျာ Yes we're a medical organization ကျွန်တော်တို့ဟာကျန်းမာရေးကိစ္စတွေအကူအညီပေးနေတဲ့အဖွဲ့ဖြစ်ပါတယ်အင်္ဂလိပ်လို Dr. Without Borders နေစီမထဆရာဝန်များအဖွဲ့လို့ခေါ်တာပါကျွန်တော်တို့ပြောခဲ့သလိုပါပဲကျွန်တော်တို့ဟာကျန်းမာရေးစောင့်ရှောက်မှုလိုအပ်နေတဲ့သူတွေကိုအကူအညီပေးဖို့သာဖြစ်ပါတယ်လွန်ခဲ့တဲ့1992ခုနှစ်လောက်ကတည်းကကျန်းမာရေးဝန်ကြီးဌာနနဲ့လက်တွဲဆောင်ရွက်ခဲ့ပါတယ်ကျွန်တော်တို့အဓိကအကူအညီပေးနေတဲ့ကျန်းမာရေးစောင့်ရှောက်မှုတွေကတော့ငှက်ဖျားယောဂါ HIV နဲ့ TB အဆုတ်ယောဂါဝေဒနာခံစားနေရသူတွေကိုအကူအညီပေးနေတာဖြစ်ပါတယ်ကျွန်တော်တို့ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေဟာရခိုင်ပြည်နယ်တစ်ခုတည်းမဟုတ်ပါဘူးရှမ်းပြည်နယ်ကချင်ပြည်နယ်တနင်္သာရီတိုင်းဒေသကြီးနဲ့ရန်ကုန်မြို့အပါအဝင်တိုင်းဒေသကြီးနဲ့ပြည်နယ်၅ခုမှာရှိပါတယ်ရခိုင်ပြည်နယ်မှာဆိုရင်လူ့အဖွဲ့အစည်းအားလုံးက HIV နဲ့ TB ဝေဒနာခံစားနေရသူအားလုံးကိုအကူအညီပေးနေတာပါဒါ့အပြင်ရခိုင်ပြည်နယ်ရဲ့မြို့နယ်၉ခုမှာကျွန်တော်တို့ရဲ့ရွှေပြောင်းသွားလာနေတဲ့ကျန်းမာရေးအဖွဲ့တွေရှိပါတယ်အဲ့ဒီရွှေပြောင်းသွားလာပြီးအကူအညီပေးနေတဲ့ကျန်းမာရေးစောင့်ရှောက်မှုအဖွဲ့တွေဟာရခိုင်ပြည်နယ်မှာနေထိုင်ကြသူအလုံးအတွက်ဖြစ်ပါတယ်။ဘာသာလူမျိုးမခွဲကြပဲကျန်းမာရေးစောင့်ရှောက်မှုလိုအပ်ချက်အပေါ်မှာသာအခြေခံပြီးအကူအညီပေးနေတာဖြစ်ပါတယ်။အဲ့ဒါဟာကျွန်တော်တို့ MSF အဖွဲ့ရဲ့ကျန်းမာရေးစောင့်ရှောက်ပေးမှုဆိုင်ရာယက်တီချက်ဖြစ်ပါတယ်။ရခိုင်ပြည်နယ်မှာဒေသခံတချို့ပြောနေကြတာက MSF အဖွဲ့ဟာဝန်ထမ်းတွေငှားရမ်းတဲ့အခါမှာရခိုင်တိုင်းရင်းသားတွေဆိုတာထက်မွတ်စလင်တွေကိုသာဦးစားပေးငှားရမ်းတယ်လို့ဆိုပါတယ်။အဲ့ဒီဟာမှန်ပါသလား? I can say categorically that that is not true.ကျွန်တော်တို့အနေနဲ့အသေးချာခွဲခြားပြီးပြောချင်တာကဒီကိစ္စမမှန်ပါဘူး။ရခိုင်ပြည်နယ်အပါအဝင်တခြားပြည်နယ်တွေမှာ MSF အဖွဲ့ရဲ့ဝန်ထမ်းငှားရမ်းခြင်းမူဟာတဦးချင်းစီရဲ့လုပ်ငန်းလုပ်ဆောင်နိုင်မှုအခြေချင်းပေါ်ကြည့်ပြီးငှားရမ်းတာဖြစ်ပါတယ်။ဒါက MSF အဖွဲ့ရဲ့ဝန်ထမ်းငှားရမ်းတဲ့မူဖြစ်ပါတယ်။တဦးချင်းစီရဲ့လုပ်ငန်းအပေါ်ကျွမ်းကျင်မှုကိုကြည့်ပြီးတော့သာငှားရမ်းတာပါ။ရခိုင်ပြည်နယ်မှာကြည့်ရင်လုပ်ငန်းကျွမ်းကျင်မှုပုံကိုအဆင်သင့်ရှိမရှိဆိုတာလည်းရှိနိုင်ပါတယ်။အဲ့ဒီလိုအခြေအနေမျိုးမှာရခိုင်ပြည်နယ်ကမဟုတ်ဘဲငှားရမ်းတာတွေရှိနိုင်ပါတယ်။တကယ်အခြေချင်းပြည့်မီတဲ့လူပုဂ္ဂိုလ်ကိုရခိုင်ပြည်နယ်မှာအမြဲတမ်းရှာမရနိုင်တာလည်းရှိနိုင်ပါတယ်။ဒါကြောင့်ပဂရိလိုအပ်ချက်အရရခိုင်ပြည်နယ်ကမဟုတ်ဘဲတခြားဒေသကအခြေချင်းပြည့်မီသူကိုငှားရမ်းရတာရှိနိုင်ပါတယ်။ဒါပေမဲ့ MSF ဖွဲ့ဟာမြန်မာနိုင်ငံမှာတင်မဟုတ်ပါဘူး။တခြားနိုင်ငံတွေမှာလည်းအတူတူပါပဲ။အဲ့ဒါကတော့ဖြစ်နိုင်ရင်အခြေချင်းပြည့်မီရင်ဒေသဆိုင်ရာအလိုက်ရှာပြီးငှားရမ်းဖို့ဆိုတာပါပဲ။အခုလိုပြောခွင့်ရတဲ့အချိန်မှာပြောချင်တာကရခိုင်ပြည်နယ်မှာရှိတဲ့မြေသူမဆို MSF အဖွဲ့မှာလောက်ကင်အခွန်လန်းပေါ်တယ်ဆိုရင်ဝင်မလေးပဲရှောက်ထားကြဖို့ဖိတ်ခေါ်ပါရစေ။အဲ့ဒီလိုထင်လွဲနေတာတွေနားလည်မှုလွဲနေတာတွေကိုဖြေလျှော့ဖို့အတွက် MSF အဖွဲ့တွေအနေနဲ့ဘယ်လိုကြိုးပမ်းနေတာတွေရှိပါသလဲခင်ဗျာ။ I think to repeat simple messages that hopefully everybody can understand.အယူရှင်ဆုံးထပ်ပြောရရင် MSF ဖွဲ့ဆိုတာကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့ဆရာဝန်တွေ၊သူနာပြုတွေ၊အများပြည်သူကျန်းမာရေးစောင့်ရှောက်မှုတွေမှာကျွမ်းကျင်တဲ့သူတွေနဲ့ဖွဲ့စည်းထားတဲ့ကျန်းမာရေးအဖွဲ့တစ်ခုသာဖြစ်ပါတယ်။ကျွန်တော်တို့အလုပ်ကိုပြောမယ်ဆိုရင်နာမကျန်းဖြစ်နေသူ၊အရေးပေါ်ဆေးဝါးကုသမှုလိုအပ်နေသူ၊လူနာတယောက်ကျွန်တော်တို့စီကိုရောက်လာရင်ကျွန်တော်တို့တက်ကြွမှုနဲ့အမြန်ဆုံးကုသပေးရမယ်ဆိုတဲ့ကျန်းမာရေးဝန်ထမ်းတွေရဲ့ကျင့်ဝတ်အရသာဆောင်ရွက်ရတာဖြစ်ပါတယ်။အဲ့ဒါဟာကျွန်တော်တို့ရဲ့ကျင့်ဝတ်ဖြစ်ပါတယ်။တခြားဘယ်လိုကိစ္စတွေကိုမှထည့်သွင်းစဉ်းစားဆောင်ရွက်တာမရှိပါဘူး။ကျွန်တော်တို့ MSF အဖွဲ့ဟာရခိုင်ပြည်နယ်မြို့နယ်အားလုံးမှာအသက်နှစ်နှစ်အောက်ကလေးတွေကာကွယ်ဆေးထိုးဖို့အတွက်အစိုးရကျန်းမာရေးဌာနကိုကူညီဖို့ပြင်ဆင်နေပါတယ်။ပြည်ပခန့်တွေကြောင့်ရခိုင်ပြည်နယ်မှာကလေးတွေကာကွယ်ဆေးထိုးတဲ့အစီအစဉ်ရပ်ဆိုင်ခဲ့ရပါတယ်။အရင်ကနိုင်ငံတကာအဖွဲ့တွေအနေနဲ့အဲ့ဒီလိုကာကွယ်ဆေးထိုးတဲ့လုပ်ငန်းတွေမှာပါဝင်ခွင့်မရှိခဲ့ပါဘူး။
အခုတော့ရခိုင်ပြည်နယ်မှာအသက်နှစ်နှစ်အောက်ကလေးတွေကာကွယ်ဆေးထိုးမဲ့ကိစ္စအတွေ့လမ်းစာမြင်နေရပါပြီ။ရခိုင်ပြည်ရင်တခြားပြည်နယ်နဲ့တိုင်းဒေသကြီးတွေမှာလည်းအလားတူလုပ်ငန်းတွေလုပ်ဖို့အစိုးရကျန်းမာရေးဝန်ကြီးဌာနကိုဝိုင်းကူဖို့ပြင်ဆင်ထားပါတယ်။